ပရိသတ်တို့ရေမင်္ဂလာပါဗျာဇာလံကောင်းများကိုတင်ဆက်ပေးမယ့်အချိန်ကိုရောက်ရှိလို့လာပြီဖြစ်ပါတယ်အခုတခါတင်ဆက်ပေးမယ့်ဇာလံလေးကိုလည်းခံစားနားဆင်ပေးကြပါအောင်ခင်ဗျာကျွန်တော်ကတော့ပုံမှန်တင်ဆက်သူမြို့တီဟာကိုဖြစ်ပါတယ်ခင်ဗျာကာယကရှင်များရဲ့ဆန္ဒအရအမည်နာမနဲ့နေရာလစ်စာများကိုလွှဲပြောင်းတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာအထက်ညာဒေသကြောက်စရခဲမှတရှိတဲ့ရှာတော်ရွာလေးအနီးမှာရှေဟောင်ရွှေစည်းကုန်ဖျားကြီးတည်ရှိပါလေ။ရှာတော်ရွာမှာရွာလို့ဆိုတော့လေအင်ဂျီတထောင်ကျော်ရှိပြီးကာလမကြီးရဲ့ဘေးမှာတည်ရှိတာမို့မြို့ကလေးနေပါဖြစ်နေပြီဖြစ်ပါလေ။အစိုးရထက်တန်းကျောင်းများကြည်လက်စယုံနဲ့အခြေခံအဆောက်အအုံများများစွာတည်ရှိပြီးစီကားတဲ့ရွာတွေရွာဖြစ်ပါလေ။လွန်ခဲ့တဲ့နှစ်ပေါင်း40ခန်းကရှာတော်ရွာလေးမှာရွာငယ်လေးတစ်ရွာသာဖြစ်ပါသေးတယ်။ကာလလည်းမပေါ့သေးပါ။ရွှေစည်းကုန်စည်တီကြီးမှလည်းတောင်ကုန်းကြီးတုံးဖြစ်နေကျွာရဲ့တောင်ပေါ်မှာတည်ရှိပါလေ။အဲ့ဒီနေရာမှာကျွဲကြောင်းနွားကြောင်းကြလေ။ဒေါအောင်ငယ်လေးဖြစ်နေလို့ငှက်ပြည့်ချက်ပြကြတယ်ပေါ့။နောက်ပိုင်းရှာတော်ရွာကိုဆရာတော်တစ်ပါးရောက်ရှိလာပြီးတရင်တောင်းနေ။အဲ့ဒီဆရာတော်ရဲ့အိမ်မက်ရအဲ့ဒီဒေါအောင်လေးကိုရှင်းလင်းချရာကနေအုတ်တွေကိုတွေ့ရပါတယ်။ရွာသားကြီးဆက်လက်တူဖော်ရာကနေရှေးဟောင်ဖျားကြီးတဆူဖြစ်နေပါလေ။ဖျားကြီးပေါ်တဲ့တရင်ကြားပြီးတဲ့နောက်နေနေရဲရဲကပြည်သူများရဲ့ကောင်းမှုနဲ့ဖျားကြီးကိုပြန်လည်ပြုပြင်ပြီးတော့တိဆောက်နိုင်ခဲ့ပါလေ။ဖျားကြီးမှာတဒန်းချရှိနေပြီဖြစ်ပြီးရှင်ရောင်သူတွေတနာပညာရှင်များရဲ့တွေ့ရှိချက်အရပကံခင်နောင်းပိုင်းနဲ့ပညာခေအစာပိုင်းလောက်လိုမှန်ကြပါလိမ့်ဖျားကြီးမှာအုတ်ခွက်ဖျားများစာရေးထားတဲ့အုတ်ပြားများပန်းပုံနေထားတဲ့ရှင်နှောင်းအုတ်များစင်ကွင်းများနဲ့ထိုခေတ်သောအိုးများအစာရုံများကိုတွေ့ရှိရပါလိမ့်ရှေးလျအုတ်ခွက်ဖျားလေးများမှာအများဆုံးဖြစ်ပါတယ်တချို့အုတ်ခွက်ဖျားများမှာတော့စင်ရည်များတောက်ထားပြီးစာများလည်းရေးသားထားပါတယ်အခုတော့ရွှေစည်းကုန်ဖျားကြီးမှာကာလမကြီးရဲ့ဘေးမှာမိတင်ပြီးတော့တည်ရှိပါတယ်။မဟာယန်တတိုင်းကြီးနဲ့အထက်မှာအာယုံခံတစောင်းများလည်းရှိပါတယ်။စေတီကြီးကရွှေရောင်ဝင်းပါနေပြီးထိုစေတီကိုတူဖို့ရင်းနေရခဲ့တဲ့ရှေးဟောင်းလျာဖျားကြီးကိုလည်းပုံမျောနေပါတယ်။ကိုသိန်းနံကចောင်းစရာတယောက်ဖြစ်ပါတယ်။ရှားတော့ရွာဇာတိမဟုတ်တော့လေရှားတော့ရွာမှာတာဝန်ကျနေသည်မှာအတော်ကိုကြာခဲ့ပြီဖြစ်ပါတယ်။အဲ့ဒီရွာသူတယောက်နဲ့ပင်မနေ့ကအိမ်အောင်ချခဲ့ပါတယ်။ကိုသိန်းနိုင်ရဲ့မိမကရွာထဲမှာကုန်းစုံဆိုင်ဖွင့်နေ။ကိုသိန်းနိုင်ကရွာမှာလူရှိလူကင်များသလိုကိုသိန်းနိုင်ကိုလည်းအားလုံးကလေးစားကြပါလေ။ရွာရဲ့ထိုင်တန်းကျောင်းလေးမှာကိုသိန်းနိုင်ကရှင်းတန်းမြန်မာသာဆရာဖြစ်ပါလေ။ရွှေစည်းကုန်စည်တီကြီးမှာတူဖို့ရရှိခဲ့တဲ့ရှေးအောင်ပစ္စည်းများကိုရှာတော့ဆရာကတင်စင်ထားတော့လေ။နောက်ပိုင်းမှာတော့ရွှေစည်းကုန်စည်တီကြီးအနည်းမှာပြတဲ့တိဆောက်ထားပြီးထိမ့်ထိမ့်ပြသထားပါလေ။ကာလန်ကျောင်းလေးပွင့်သွားသူဖြစ်လျာအဲ့ဒီစည်တီကြီးကိုဖျားဖူးတွေကလည်းတကူတကလာရောက်ပူကြပါလေ။ကိုသိန်းနံကဖះအလုံးမှုဆောင်ဖွဲ့မှာပါဝင်ရပါလေ။အလုံးမှုဆောင်ဖွဲ့ဝင်တွေကိုတာဝန်ချထားရာဖះတဲ့ဆောင်တဲ့တာဝန်ကိုကိုသိန်းနံကနှစ်ပတ်တခါစနေနေ့မှာကြားပါလေ။ပြားတယ်မှာရှေးအောင်ပစ္စည်းများပြသထားလျာမတမသူတွေကခိုးဝှက်မှာကိုကြောက်ရလို့အလုံးမှုဆောင်ဖွဲ့ဝင်တွေကနှစ်ယောက်တရွဲ့နဲ့နေတိုင်းဆောင်ရပါလေ။တကယ်ကိုသိန်းနံကြောင်းကနေစပွင့်လေးနဲ့ပြန်လာတဲ့ဦးမြတ်မောင်ရဲ့အိမ်ရှိကိုအရောက်ဦးမြတ်မောင်ကကိုသိန်းနံကိုတားလိုက်ပါလေ။ကိုသိန်းနံလည်းအင်းရှိမှာစပင်းလေးကိုရက်လိုက်တယ်ကိုသိန်းနံရေဒီတစ်ပတ်တော့ကျွန်တော်ပြားနေမဆောင်နိုင်ဘူးထင်နေဗျာဘာဖြစ်လို့လဲဦးမြမောင်ရေကျွန်တော်မိမဗျာပိုက်အောင်အောင်နေလို့စနေနေ့ကျရင်ကြောက်စိတ်တက်ပြီးတော့အထုကူပြကြည့်မလားလို့ရွာကစိတ်ကန်းပြတာမတတ်သာဘူးလားဟုတ်တယ်မျိုးရွာကဆရာဝန်လေးကလည်းမြုတ်တက်ပြီးတော့အထာဆောင်ရကြည့်ဖို့ခိုင်းနေလို့လေကိုသိန်းနံကောင်းကျင်လဲပါလေအခုကိစ္စကကျမ်းမာရေးကိစ္စမဟုတ်ပါလား။နောက်ပြီးတော့ပြတဲ့ဆောင်ရတာကလည်းသိပြီးပြန်မနာမဟုတ်။မြန်မာလူမျိုးတွေကဖះကိုလာရင်ဖះသာပူးကြတယ်။ပြတဲ့ကိုတော့သိပြီးမဝင်ကြပါ။ဝင်ပြီးကြည့်ကြပါကလည်းကိုသိန်းနံတို့ရဲ့ပြတဲ့ကကြီးကြီးလေးသာဖြစ်ပါတယ်။ခုံတလုံးနဲ့ထိုင်ကြည့်နေရင်ဘယ်သူပါလို့လဲဆိုတာကိုအခုမြင်နေရပါတယ်။မြန်မာလူမျိုးတွေကဖះပစ္စည်းကိုလက်ဆော့လေတော့မရှိပါ။တစ်ခါတည်းရမှာတော့နိုင်ငံသားများလာတတ်ပါတယ်။နိုင်ငံသားတွေကတော့ဒေချာကိုကြည့်ပါလေအမေမြန်လဲထူတယ်အဲဒီခါသူတို့နဲ့ပါလာခဲ့တဲ့စကားပြန်တွေကိုကိုသိန်းနံတို့ကရှင်းပြရပါတယ်ရတယ်ဦးမြမောင်ရတယ်စိတ်ချလက်ချသာသွားကျွန်တော်ဆောင်းလိုက်မယ်အဲဒီနောက်မှာတော့ဦးမြမောင်ကနှုတ်ဆက်ပြီးတော့ပြန်လာခဲ့ပါတယ်အဲဒီလိုနဲ့စနေနေ့ကိုရောက်ပြီထုံစံတိုင်းကိုသိန်းနံကအင်္ဂါထမင်းကြိုင်ကိုယူလို့ဖခင်ကိုထွက်ခဲ့ပါတယ်ဖခင်မှာတနေ့ကိုနေရမှာမို့နေ့လယ်သာထမင်းကြိုင်ထည့်ရတယ်
ဖယားကိုရောက်တော့ဖယားကြီးကိုရှိခိုးပြီးတော့ကောဘကလူကြီးထံမှပြလိုက်တော့ကိုတောင်းရပါတယ်ပြလိုက်ဖွင့်ပြီးတော့အဲ့ဒီပြလိုက်တော့ကိုထောက်ပြန်ပေးပြီးပြလိုက်မှထိုင်ကောင်တစ်လုံးနဲ့သာထိုင်နေလိုက်ရပါတယ်အဲ့ဒီနေ့ကစနေနေ့ဖြစ်တော့လေဖယားဘုရားတွေတိတ်ပြီးမလာကြပါကိုသိန်းနဲ့လည်းပြင်းပြရှိတာနဲ့ကြားနေတဲ့သောင်ကိုဖတ်နေလိုက်ပါတယ်ထိုစဉ်ပြလိုက်တဲ့ကအုတ်ချက်တွေကတစ်ချက်နဲ့တစ်ချက်ရိုက်မိပြီးတစ်ခွက်ခွက်အတန်နေမိလာခဲ့ပါတယ်ကိုသိန်းနဲ့နှာခေါင်းပင်ပြီးကြည့်လိုက်ပါတယ်ပြလိုက်တဲ့မှန်မှန်များနဲ့အတွင်းမှာအုတ်ခဲများကိုခင်းချင်းပြသထားပါတယ်အုတ်ခဲတွေကတစ်ခုနဲ့တစ်ခုသုံးလေးလက်မလောက်ခွာပြီးတော့ပြသထားတယ်သူထကြည့်တော့အုတ်ခဲတွေကပုံမှန်တိုင်းသူ့နေရာနဲ့သူဖြစ်နေပါတယ်မမောင်တွေကိုတော့ခတ်ထားပြီးတော့ကိုလည်းကောဘကလူကြီးတွေကတိတ်ထတာမို့မမောင်တွေကိုတစုံတစ်ယောက်လာပြီးဖွင့်မှုဆိုတာကလည်းလုံးဝမဖြစ်နိုင်ပါတယောက်တည်းစောင့်ရတာကတိကထတော်များပါတယ်အိမ်သာသွားကျင်တဲ့အခါမျိုးမှာပြတဲ့တကားစီပြီးတော့အမြန်ပြေးသွားရတယ်ပြတဲ့မှာအဝင်ရောထွက်ရောတကားပေါ်တပေါ်ထဲသာရှိပါတယ်ပတင်းပေါ်တကားတွေကလည်းအကုန်ပိတ်ထားပြီးမိချောင်းများထွန်းထားတယ်ပြတဲ့ကလည်းပေ30ပေ20ပတ်လည်လောက်တော့ကျဝင်းပြီးတော့မမောင်တွေကလည်းကားတော်တော့အမြင်ရှိပါတယ်တချို့ပစ္စည်းတွေကတော့နေရာနေမှာဆင်များနဲ့တင်ကချင်းချင်းပြသထားပါတယ်ကိုသိန်းနဲ့ခုံမပြန်ထိုင်ပြီးတော့ခြာနေဖန်နေလိုက်ပါတယ်ထိုစဉ်သူနာတဲ့ကိုရှင်သန်များတဝော်ဝော်ကြားလိုက်ရပါတယ်ရှင်သန်တွေကဆန်းချောင်းကနေရေလူစီးနေတယ်လို့အတိုင်းများဖြစ်ပါတယ်ရေခရီးတစ်ခုကနေရေလူတရားခွက်တစ်ခုတည်းကိုငှက်နေစဉ်ကြားရတဲ့အတိုင်းမျိုးတွေဖြစ်ပါတယ်ကိုသိန်းနဲ့ကအဝင်ပေါက်မှာထိုင်နေတာမို့ပြကန်တုန်းကဘာမှမရှိတာသိကြလာပါတယ်။အဲ့ဒီတော့ကိုသိန်းနဲ့မတက်ရလိုက်ပြီးတစ်ချက်ဝေးကြည့်လိုက်ပါလေ။ရှင်သန်တွေကရက်တန့်သွားကြပြန်နေ။ကိုသိန်းနဲ့လည်းပြန်ထိုင်လိုက်ပါလေ။ဆယ်မိနစ်လောက်ကြာမှတော့ရှင်သန်တွေကိုထပ်မံကြားရပြန်ပါလေ။ကိုသိန်းနဲ့အတော်ကိုထူးဆန်းသွားပါလေ။ပြကန်တုန်းကိုသူလိုက်ကြည့်တယ်။ပြကန်တနေရာမှာရေအိုးတွေအူချမ်းကွဲတွေကိုပြသထားပါလေ။အဲ့ဒီနာကိုကတ်သွားလေလေရှင်သန်တွေကကြားရလေလေဖြစ်ပါလေ။ဟင်ထူးဆန်းလာကြည်လားငါတေးများချောက်ခံနေရတာလားကိုသိန်းနဲ့ရေရွတ်လိုက်ပြီးဥရင်နာကိုတေချာသွားကြည့်လိုက်ပါတယ်အောက်ခြေကွဲနေတဲ့ရေအိုးတစ်ခုတွင်မှအဲ့ဒီတန်များထွက်နေခြင်းဖြစ်ပါတယ်ကိုသိန်းနဲ့တရားဘာလို့ရမှာမသိတော့ဖះစားကိုသာရွတ်လိုက်ပါတယ်ခဏကြာမှတော့ရေသန်တွေကတိတ်ဆိတ်သွားခဲ့ပါတယ်ကိုသိန်းနဲ့ဖះစားကိုစိတ်ထဲကနေရွတ်နေမိပါတယ်သူ့စိတ်ထဲမှာတော့ကြောက်စိတ်တွေကင်းအောင်လာခဲ့ပါတယ်တိုးတော်လေပြရဲဆောင်ရတဲ့အလောက်ကရှိသေးတာကတကြောင်းဖះသာရွတ်ပြီးစိတ်သက်သာသွားတာကတကြောင်းမို့ပြရဲထဲမှာဆက်ပြီးထိုင်နေလိုက်ပါတယ်အဲဒီလိုနဲ့ထမင်းသားချိန်ကိုရောက်တော့ပြရဲတကားပိတ်ပြီးကောဘကဖော်ဝင်လူကြီးများနဲ့အတူဆက်တော့လိုက်ပါတယ်ဦးမင်းသိန်းကကောဘကလူကြီးဖြစ်ပြီးအသက်80ကျော်နေပြီဖြစ်ကဖះကြီးကိုပြန်လည်တိဆောက်ကလေးကကောဘကဖြစ်ပါတယ်ဦးမင်းသိန်းဒီဖះကြီးမှာထူးထူးဆန်းဆန်းဖြစ်ရတယ်ဖြစ်ဘူးလားဖြစ်ဘူးတာပေါ့ငါတို့ရဲ့ငါတို့ကဘာသိချင်လို့လဲဟိုရှေးအောင်ပစ္စည်းတွေနဲ့ပတ်သက်ပြီးတော့ထူးဆန်းတာတွေကြုံမှုလားလို့ပါအဲဒီကဦးမင်းသိန်းတရားထမင်းစားရင်အနေငယ်စဉ်းစားနေပါတယ်အေးကွာ90-98ခုနှစ်လောက်ကပြည့်မယ်ဒီရှေးအောင်ပစ္စည်းတွေကိုရှာတော့ဘုန်းကြီးကမှထိန်းသိမ်းထားတာပေါ့အဲဒီလိုထိန်းသိမ်းထားရင်တညမှာတော့လူတစုကရှေးအောင်ပစ္စည်းတွေကိုလာပြီးခိုးတယ်ရှာတော့ဆရာတော်ကလည်းအိပ်ပျော်နေတာပေါ့လေလူက900လောက်ရှိတယ်တော်တော်ပစ္စည်းတွေယူမလို့ရှိသေးတယ်။သူတို့ချင်းချင်းထပြီးတော့ထိုးကြကြကြဖြစ်ကုန်တာ။နောက်ပြီးတော့ကြောင်းမင်းနဲ့မြေကြီးပြောင်ပြောင်မှာတယောက်နဲ့တယောက်ထိုးချင်နေကြတာလေ။ပြီးတော့သူတို့ကိုသူတို့တန်ကျိုးတွေနဲ့ချီပြီးတုပ်ပြီးတော့ဘုန်းကြီးကျောင်းရဲ့တိုင်တလုံးအောက်ခြေမှာချီထားကြတယ်။ထူတော့ထူတယ်ဗျာ။အဲ့ဒါနဲ့သူတို့တွေကိုမေးကြည့်တော့သူတို့တွေလည်းဘာမှမသိပဲကြောင်းတော်တော်နေဖြစ်နေကြတာလေ။သူတို့ကရှေးဟောင်းပစ္စည်းတွေကိုခိုးပြီးတော့ယူရီးယားဘက်ကိုရောင်းစားတဲ့အဖွဲဖြစ်နေတာ။ထူးဆန်းတာကသူတို့ကိုကြိုးရင်းနဲ့ဘသူချီသွားခဲ့တာလဲဆိုတာပဲ။ဟုတ်တယ်နော်။အချင်းချင်းပြန်ပြီးချီရအောင်ကလေ။နောက်ဆုံးကြောင်းတယ်မှာတန်ကျိုးနဲ့အားလုံးကိုစုပြီးပတ်ခဲ့တာဆိုတော့သူတို့ကိုယ်တိုင်ပြန်ပြီးလုပ်တာတော့မဟုတ်လောက်ဘူးတင်နေ။ကိုသိန်းနဲ့ကပမာချက်ရေချိုချက်ကလေးရဲ့တည်သေးစင်ချွတ်ချွတ်လေးရဲ့နဲ့တမဲမိန်နေပါလေ။တမဲစားပြီးတော့ကောဘကအဖွဲ့တွေကိုနေရကိုပြန်ပြီးတာဝန်ယူချရာကိုသိန်းနဲ့လည်းပြလိုက်တဲ့ကိုပြန်လည်းရောက်ရှိခဲ့ပါလေ။အဒီလိုနဲ့ညနေရောက်တော့ဖယားဘုတစ်ဖွဲ့ဝင်လာပါတယ်ဖယားဘုတွေကပြလိုက်တဲ့ကောဝင်ကြည့်ကြပါသေးတယ်ကိုသိန်းနဲ့လည်းနေ့လည်းကအချောင်းကိုမင်းမင်းပြောပြောဖြစ်သွားခဲ့ပါတယ်အဲ့ဒီဖယားဘုဖွဲ့ပြန်သွားပြီးတော့နောက်ထပ်လူဝင်လူထပ်တိတ်မရှိတော့ပါကိုသိန်းနဲ့လည်းပြင်းပြင်းနဲ့စာအုပ်တွေကိုသာဖတ်နေပါတယ်ထိုစဉ်သူ့ရဲ့အနောက်နာပြလိုက်အပြင်ကနေပ
အတန်များကိုကြားလိုက်ရပါတယ်အတန်ကမြင့်ဟင်တန်ကြီးဖြစ်ပါတယ်ပြရိုင်နောက်ဘက်မှာလေးပေခန္တာနေရာလို့ရှိပြီးအဲ့ဒီနောက်မှာတော့မဟာယန္တတိုင်းကကာယံထားပါတယ်မဟာယန္တတိုင်းရဲ့နောက်ဘက်မှာတော့ဘာမှမရှိတော့ပဲမြေခွက်လက်ကြီးဖြစ်ပါတယ်ချိန်ကိုကြည့်လိုက်တော့ညနေ၄နာရီကိုသိန်းနဲ့စဉ်းစားတော့ပါတယ်သူတို့ရဲ့ဒေတာမှာမြင်းဆိုတာတွေ့ရခဲ့တယ်မြင်းလည်းမရှိရှင်ပြူဝက်ရှိမှသာမြင်းနေရှိတတ်ပါတယ်အခုလည်းပြတိုင်းနောက်ကမြင်းဟီတန်ကိုတိတ်ချကိုကြားလိုက်ရတာပါကိုသိန်းနဲ့လည်းဟိုဟိုဒီဒီကြည့်ပြီးအပြင်ကိုထွက်ခဲ့ပါတယ်ပြတိုင်းနောက်ကိုသွားကြည့်တော့ဘာမှမရှိမြေကပြောင်းရှင်းနေပါတယ်မဟာယန္တတိုင်းရဲ့နောက်မှာလည်းဘာဆိုဘာမှရှိမနေပါကွင်းပြင်မှာလည်းရှားကောင်းမင်းတို့သာပေါက်နေကြပါတယ်အဲ့ဒီလိုနဲ့ပြန်ကြည့်ပြီးတော့ပြတိုက်ထဲကိုပြောင်းဝင်ခဲ့တယ်။ကျက်သိမ်းမွန်းကြီးမကလည်းအလိုလိုထနေပါတယ်။ထိုင်ကောင်မှပြန်မထိုင်နိုင်အောင်မရှိပါသေးတယ်။မြင်းဟီတန်ကိုထပ်မံကြားလိုက်ရပြန်ပါတယ်။မြင်းဟီတန်ကတရားပေါ်ပြတိုက်နောက်ကနေလာခြင်းဖြစ်ပါတယ်။ကိုသိန်းတန်တယောက်ချွေးတွေပြန်လာခဲ့တယ်။ပဇက်ကဖျားသားတွေကိုရွတ်ဆုံနေမိပါတယ်။မျက်တာတွေလည်းပို့နေမိပါတယ်။ခဏကြာမှမျက်နှာမုတ်တံတွေကိုပါထပ်မံကြားလိုက်ရပါတယ်။ကိုသိန်းတန်ရဲ့ကြောက်စိတ်တွေကအတော်ကိုပုံနေပြီဖြစ်ပါတယ်သူ့စိတ်ထဲကအတိုင်းဆိုပြတဲ့ထဲကနေပြေးထွက်လိုက်ချင်ပါတယ်ငါတော့တော်တော်ကို၆ခန်းရပါလားစိတ်ထဲကတွေးနေမိပါတယ်ထိုးစင်စုံတဲ့နှစ်ထွက်ကပြတဲ့ထဲကိုဝင်လာခဲ့ပါတယ်အဲ့ဒီတော့ကိုသိန်းနဲ့လည်းအနေငယ်တော့စိတ်သက်သာရှားသွားခဲ့ပါတယ်အဲ့ဒါကြောင့်ပြတဲ့ဝါမှာမတက်ရနေတယ်ထိုးစုံတွေးလိမ့်မြန်ကမန္တလေးတက္ကသိုလ်မှာကျောင်းသားလေးများဖြစ်ကြပါတယ်ကိုသိန်းနဲ့လည်းထားသွားပြီးတော့ပြတဲ့ထဲမှာရှိတဲ့ပစ္စည်းများအကြောင်းကိုအမေပဲရှင်းပြနေမိတယ်။သူ့စိတ်ထဲမှာအဲ့ဒီဇုံနဲ့လေးတွေခဏလေးနဲ့ပြန်တော့မှကိုစိုးရိမ်နေမိပါတယ်။အဲ့ဒါကြောင့်ကျောင်းသားလေးတွေကိုပစ္စည်းများရဲ့အကြောင်းနဲ့အလူရှင်များအကြောင်းဘလို့ရခဲ့တယ်ဆိုတဲ့အကြောင်းတွေကိုရှင်းပြနေမိပါတယ်။ကံကောင်းခြင်းတော့ကျောင်းသားကျောင်းသူလေးများကလည်းစိတ်ဝင်စားနေနားထောင်နေကြပါတယ်။တနားရီလောက်ကြာတဲ့အထိသူတို့တွေစကားကောင်းနေကြတယ်။ပြတဲ့အကြောင်းတွေသာမကကျောင်းသားလေးများရဲ့မိသားအကြောင်းများသူတို့ရဲ့နေထိုင်မှုတွေကိုပါလေးဖောနေမိပါတယ်သူတို့လေးယောက်ရှိနေခြင်းကိုကိုသိန်းနဲ့ကျင်းနေနေမိပါတယ်နောက်တော့ចောင်းသားလေးတွေကသူ့ကိုနှုတ်ဆက်ပြီးပြတဲ့ထဲကထွက်ခွာသွားပါတယ်အချိန်အပြည့်တော့ညနေ 9:00 ခွဲပြီးနေပြီဖြစ်ပါတယ်ကိုသိန်းနဲ့ထမင်းကြီးနဲ့သူ့ရဲ့ပစ္စည်းတွေကိုတင်းစစ်လိုက်ပါတယ်ပုံမှန်ဆိုရင်တော့ညနေ 6:00 ကပြတဲ့ပိတ်ချိန်ဖြစ်ပါတယ်တော်တော်လေးထိုးနေကကိုသိန်းနဲ့တရားအတော်ကိုကြောက်နေလို့စောစောပိတ်လိုက်ပါတယ်ပိတ်ဖို့လေကောပကစီမှာတော့တော့ယူရမှာဖြစ်ပြီးတကားပြရမှာဖြစ်တယ်ကိုသိန်းနဲ့ပစိုးလေးကိုပြင်ဝက်လိုက်ဘောပတ်ဒီပဲလှည့်လိုက်နဲ့9နာရီ45မိနစ်ရှိသွားပါပြီတော်ပြီကွာပြိတော့မယ်ကိုသိန်းနဲ့ပြောဆိုလိုက်ပြီးပြလိုက်တကားကိုအသာစိတ်လိုက်ပါတယ်အဲ့ဒီနောက်ဖယားရင်မင်းတော်ဘက်ကိုပြေးတက်လိုက်တယ်နေလုံးကြီးကတော့ဝင်သွားခဲ့ပြီဖြစ်ပါတယ်စောင်းနေဖြစ်လို့နေတာတိုးတယ်ကောင်းငယ်မှာတော့အနေအောင်လင်းနှင်းများချန်ရှိနေပါသေးတယ်ဖယားပေါ်မှာလူကြီးတိတ်နေတယ်ရတဲ့ရော်တွေကဖျားဖူးသူပရိစိတ်သူတရားထိုင်သူများသာတယောက်နှစ်ယောက်သာရှိပါတော့တယ်ကိုသိန်းနဲ့ကောဘကရုံကိုပြေးလာပြီးတော့တော်တောင်းလိုက်ပါတယ်ကောဘကလူကြီးကနာယီကိုတစ်ချက်ကြည့်လိုက်ပါသေးတယ်ပြီးတော့မှတော့ကိုထုတ်ပေးပါတယ်ဖျားမှတက်ဆင်ထားတဲ့မိရင်မဖွင့်ရသေးလို့ဖျားပါဝင်ခြင်းကမှောင်မဲနေပါတယ်အဲ့ဒီနောက်မှာတော့ကိုသိန်းနဲ့ပြတဲ့လေးစီကိုပြန်ပြေးလာခဲ့ပါတယ်အဲ့ဒီနောက်အတွင်းထဲကိုဝင်လိုက်တယ်ပြတဲ့အဝင်ဘက်သူတို့ပြတဲ့ဆောင်းတဲ့အပေါ်မှာမင်းခလုတ်တွေရှိပြီးမိတွေပြေးရမှာဖြစ်ပါလေ။ပြားလိုက်ထဲကိုပြေးဝင်လိုက်ပြီးမိခလုတ်စီကိုတွားလိုက်တယ်။ဖြစ်ချင်တော့ပြားလိုက်ထဲကိုမျက်စိကဝှေ့ကြည့်လိုက်မိပါလေ။အော်မလေးဗျာ။ကိုသိန်းနဲ့အတန်ကြီးကြီးနဲ့ငဲတန်းပေါင်းအော်ဟဲလိုက်မိပါလေ။ပြားလိုက်ထဲမှာလူ6ယောက်မတ်တရက်နေပါလေ။အရက်မောင်းတွေကခုနှစ်ပေခန့်လောက်တော့ရှိမယ်။အသားတွေကမဲတူးနေပါလေ။ဘဲခိကမှမသိတဲ့ဝက်စားတွေကိုဝက်စားထားပါလေ။ယောက်ျား၄ယောက်မှာ၃ယောက်ကအင်ဂျင်မပါ၁ယောက်ကတော့အဖြူရောအင်ဂျင်လိုက်ပက်တစ်ထည့်ကိုဝတ်ဆင်ထားပါတယ်။မိန်းကလေးက၃ယောက်ဖြစ်ပြီး၁ယောက်ကရေအိုးတစ်လုံးကိုခါမှတင်ထားပြီးတော့လက်နဲ့ပိတ်ထားပါတယ်။အသားတွေကမိသွေးတွေလိုမဲတူးနေပြီးနှလုံးတွေကဖြူဖွေးနေပါတယ်။အဲ့ဒီယောက်ျားမိန်းမတွေမှာနှလုံးတွေအဝိုင်းကြီးတွေပန်ထားပါတယ်။ကိုသိန်းနဲ့တမနစ်ခန့်မြန်ငိမ့်တန်နေမိပါတယ်။သူတို့လူ၆ယောက်ကလည်းကိုသိန်းနဲ့ကောမျက်တော်မခတ်ပဲစိုက်ကြည့်နေပါတယ်။ပြရဲမှာလေးပေမိချောင်းများထင်းနေအောင်ထုံထားလို့ထင်ရှားစွာမြင်တွေ့နေရပါတယ်။ကိုသိန်းနဲ့သတိပြတ်ကတ်သွားတော့ပြရဲထဲကနေတဟုန်လို့ပြေးထွက်လိုက်ပါတယ်။သူခါကပစိုးကလည်းကွင်းလုံးချုပ်ပြီးကြံနေခဲ့ပါတယ်။ဖယားရင်မြင်တော့ဘက်ကိုပြေးထွက်လိုက်ပြီးသောင်းတန်းကနေပြေးထွက်ကကာလန်တိုင်းပြေးနေမိပါတယ်။
သူ့ရဲ့စပိန်ကိုတော့ရှူဖို့တရမရတော့ပါအတန်ကြာလန့်တော့မှတရဝင်လာပြီးရလိုက်မိပါတယ်လူတွေကလည်းသူ့ကိုဝိုင်းကြည့်နေကြပါတယ်အောက်မှာတွင်ကဘောင်းမီလီတာပါပါတော့တယ်ကန်ကောင်းတာကအပေါ်ကဝတ်ထားတဲ့ရှက်အင်းကြီးကခါနိုင်ငယ်ရှိလို့သာတော်ပါသေးတယ်အဲဒီနောက်မှာတော့ကိုသိန်းနိုင်တရားအင်းကိုဘလို့ပြန်ရောက်သွားတယ်ဆိုတာကိုတော့မသိတော့ပါနောက်ထပ်၄-၅ရက်လောက်လဲကောင်းကောင်းအိတ်လုံးမပြောထိုသူတွေရဲ့မျက်နှာတွေကိုသာမြင်အောင်နေမိပါတယ်နောက်ပိုင်းကျတော့ကောဘကလူကြီးများထံကိုသိနိုင်ရဲ့ဖြစ်ပျက်ကပြန့်နှံ့သွားခဲ့ပါတယ်။နောက်ပိုင်းကျမှသိရတာကသူတွေ့ခဲ့တဲ့သူတွေရဲ့ဝက်စားဆင်ရင်ပုံတွေကိုတခြားပြန်စစ်ဆေးလိုက်တော့မှဗကန်ခက်ကဝက်စားဆင်ရင်ပုံဖြစ်မယ်လို့ခန့်မှန်းလိုက်ရပါတယ်။အဲ့ဒီလိုနဲ့နောက်ထပ်တစ်ပတ်လောက်ကြာတဲ့အထိဖခင်ကိုမတော်ပြတော့ပါ။ဦးမြောင်မကတော့သူ့အိမ်ကိုလာတော့မှချိုးချောင်းဆောင်ကိုဖျက်ပြလိုက်ရပါတယ်။ဒီဖခင်ကဗကန်ခက်ကတည်းကဆိုတော့တခြားလာကတော့အဲ့ဒီခက်ကဖခင်ချုံနေပါတယ်လူခဲ့ပုံရမယ်ဗျာ။ဖြစ်တော့ဖြစ်နိုင်တယ်ကျွန်တော်တွေ့တာကလည်းအင်းကြီးမပါတဲ့ယောက်ျားက၃ယောက်ပြတော်သီးကဘကိုသိနိုင်ရဲ့ကျွန်တော်သာဆိုရင်အဲ့ဒီနေရာမှာတက်နေတော့တယ်ဦးမြောင်မောင်ကပြောဆိုကရေမောနေပါတယ်ဘသူနဲ့မှမတွေ့ဘူးပဲမဲ့ကိုသိနိုင်နဲ့မှတွေ့ရဆိုတော့ရည်သက်တွေပါလို့ဖြစ်မယ်ကိုသိနိုင်ကတော့ဘာမှပြန်မပြောပြတော့ပါအရင်ဘက်ကပြတဲ့ဆောင်တဲ့လူမရှိဘူးပြတယ်ပိတ်ထားရတယ်ဒီတစ်ပတ်တော့ပြန်ဖွင့်မယ်လို့ပြောတယ်ကိုသိန်းနိုင်ပြန်ဆောက်မလားဦးမြမောင်ကရည်ကြဲကြဲနဲ့မေးလိုက်ပါတယ်ကိုသိန်းနိုင်ကတော့အသာပြုံးုံသာပြောလိုက်ပြီတော်ပါပြီဗျာလောလောဆယ်တော့ပြတဲ့ဘက်ကိုခြေဦးကိုမနဲ့ကျင်သေးဘူးဗျာအဲ့ဒီနောက်ပိုင်းကဆောက်လို့ပြတဲ့ကညနေ၄နာရီဆိုပိတ်ပါတယ်အဲ့ဒီပြတဲ့ကတရား၆ခံရပုံတွေကိုကောဘကဖွဲ့ကမပြန်ပွားစီရင်မြတ်တာရခံခဲ့တဲ့အတွက်ကြောင့်ကိုသိန်းနိုင်တို့လည်းလူချင်းတွေလောက်ကိုသာပြောပြပေးခဲ့ပါတယ်နောက်ပိုင်းနေ့တွေကြာတော့လေမိမိပြပြဖြစ်သွားခဲ့ပါလေကိုသိန်းနိုင်ကတော့ဘုရားလုံးမှုဆောင်ဖက်မှပါဝင်ရဖြစ်တော့လေအဲ့ဒီပြလိုက်ကိုတော့နောက်ထပ်လုံးဝမဆောင်ပြတော့ပါဟုတ်ကဲ့ပါအခုဆက်လက်ပြီးတော့စာရေးဆရာအကဆော်ရဲ့ဖြစ်ရမှာဇလန်းတစ်ပုဒ်ကိုထပ်မံတင်ဆက်ပေးလိုက်ပါလေခင်ဗျာအဖေတားဆိုင်ခဲ့လို့ခြင်းနေဦးသိန်းနေတရားတရင်သာဖဏီရန်ကနေတားဖြစ်သူရဲ့မျက်နှာကိုလှမ်းကြည့်လိုက်ပါလေမင်းဆိုင်ကစီလို့မရတော့ဘူးလားကွာစီလို့တော့ရတာပေါ့အဖေရဒါပေမဲ့ရုပ်တော့မထွက်တော့ဘူးအဲ့ဒီတော့မှဥသိမ့်တင်လေအင်းရှိသမင်အောင်မရထားတဲ့တားဖြစ်သူရဲ့ဆိုင်ကကိုကြည့်လိုက်မိပါတယ်ဆိုင်ကကစီလို့ရနေတဲ့အချိန်အမြင်အားဖြင့်တော့ခေဟောင်းနေပြီဖြစ်ပါလိမ့်ဟုတ်တာပဲတော်ပဲမနစ်ကလေးကဆိုင်ကဝယ်ပေးမယ်လို့ပြောထားတယ်မလားစနေဖြစ်သူကရင်းနှီးချင်အောင်လာချရင်းနဲ့ဝင်ပြောလိုက်ပါတယ်ဥသိမ့်တင်လေခေါင်းညိတ်လိုက်ပါလိမ့်မနေ့ကတော့မအဆင်မမပြေတာပဲအေးပါတာယာဒီနေ့ပဲစိတ်ကောင်းရင်တော့တာကိုဆိုင်ငယ်တစ်စီးကပေးမယ်အစ်စ်လားအစ်စ်ရရင်တော့အစ်စ်ပေါ့ကွာတာပြသူကပြောချင်သွားပြီနော်အိမ်ဘက်ကိုပြေးတက်သွားပါတော့တယ်ဦးတိန်တင်ကတော့တာပြသူရဲ့ဆိုင်ငယ်နားမှာရထားတဲ့ရိုးပြမင်းကြနေပြီဖြစ်တဲ့သူ့ရဲ့ဆိုင်ငယ်အဆုပ်ကြီးကိုလှမ်းကြည့်ရင်းနဲ့တွေးနေမိပါလိအေးလေငါသားကလည်းအခုကတက်တူဒုတိယနဲ့ကြောင်းသားဖြစ်နေပြီဆိုတော့ဆိုင်ငယ်တည်းလေးပါလို့စီရင်ရှာမှာပေါ့လေတွေ့ရင်လည်းပဲရင်းနှီးရတစ်ခွက်ကိုငှက်တော့လဲပါလေလက်ထဲကသတင်းစာကိုတော့ဆက်မဖတ်ဖြစ်တော့ပါအဲ့ဒီလိုနဲ့ပဲရီပေါ်ပြီဇနီးဖြစ်သူရဲ့မျက်နှာကလည်းပြုံးရှင်နေပါလေဒီနေ့တော့ပဲစေးကောင်းသလိုဥသိမ့်တင်တို့ရာကလည်းပဲထွက်ကောင်းလို့အတော်လေးကိုကြံပါလေပဲရောင်လို့ရရှိလာတဲ့ငွေတွေကိုအိမ်ပေါ်မှာလင်မယားနေအောင်ထိုင်ပြီးတော့ရေတွက်နေကြပါလေပဲမပေါ်ခင်တော့ကခြေသုံးထားတဲ့ပတ်စံများပြန်ဆက်ဖို့အလိုလိုဖို့စုဖို့စသဖြင့်ခွဲခြားဆိပ်ဖြာနေရပါလေ။ကိုသိန်းရင်ရှင့်သားဖို့ဆိုင်ကစနေတဲ့ကပြောချင်တော့လေဥသိန်းဒီရဲ့မျက်နှာကိုကြည့်ရပါသေးတယ်။ဘူဝါနဲ့မိမရဲ့ငါစဉ်းစားထားပြီးသားပါ။ကောင်းတော့ပေါ်တော့တော်သားလေဆိုင်ငယ်အဆုံနဲ့ကြောင်းသွားနေရတာသူလည်းတကယ်ချင်းနဲ့ကြားထဲမှာမျက်နှာငယ်နေရှာမှာပေါ့။အေးပါမိမရေငါဆိုင်ငယ်အစ်စ်ဝယ်ပေးလိုက်ပါမယ်ထောက်ကဘယ်မှာသွားပြီးဝယ်ဖို့စိတ်ကူးထားတာတော့မဝယ်တဲ့ရင်အလိန်ခံနေရအောင်မယ်အေးငါလည်းစဉ်းစားပြီးသားပါကွာမကွေးကမင်းရဲ့မောင်ဖူတာစီကိုတောက်ဝယ်မလားလို့တိုးရင်ငါဆိုင်ငယ်ရေအကုန်လုံးကလည်းဒီကောင်စီကဝယ်ရမလားဒါဆိုမနေ့ပြန်လာတော့လိုက်ပေါ်တော့တော်သားလေးเจ้าကပြန်မလာသေးလို့သူသိရင်စိတ်ကိုပြောနေပါအဲ့ဒီနောက်မှာတော့ဦးသိန်းတင်လေငွေတွေကိုရေးထွက်နေလိုက်ပါတော့တယ်
ਉਤੇਂ ਦੇ ਤੁਯੇ ਸਾਂਗੇ ਸੌਜੀ ਕੋ ਚੀਨੇਂ ਪੀਰੋ ਮਨੇ ਨੂ ਲੈਆ ਬਾਰੇ ਸਾਂਗੇ ਗਾ ਮੀਗੂ ਰੀ ਠੱਤਵਾ ਪੀਰੋ ਸਕਾ ਮਨੋਜਿਨ ਨੋਜਿਨ ਨੇ ਨੋਦਵਾ ਬਾਰੇ ਠੋ ਫਿਕ ਕੋ ਜ਼ਨੀ ਫਿਦੂ ਗਾ ਐ ਮੋਗਾ ਰੀ ਲੰਚੀ ਨੀ ਬਾਰੇ ਟੋ ਦਾ ਟੋ ਸਾਂਗੇ ਵੇ ਪੀ ਦੋ ਯੇ ਟੋ ਲੈ ਤੁ ਸਾਂਗੇ ਕੋ ਯੂਸੀ ਬੋ ਟੋ ਦੀ ਸਾਂਗੇ ਜੀ ਗਾ ਰੋ ਯਾਰੇ ਸੀ ਨੇ ਪਿਆਨ ਠੋ ਲੈ ਪਾ ਰੋ ਮੈਂ ਗਾ ਲੈ ਕੋ ਅਲਗਾ ਪੀ ਨਾ ਯੂ ਮੈ ਤੁ ਸ਼ੀ ਬਾ ਮਲਾ ਐ ਦੀ ਲੋ ਪਿਓ ਯੇ ਨੇ ਸਾਂਗੇ ਕੋ ਮੌਂ ਠੋ ਲਾ ਗੇ ਬਾਰੇ ਤਰੂ ਯੋ ਨੇ ਮਗੂ ਮਿਓ ਗਾ ਮਨੀ ਮੂ ਵੇ ਫਿਟ ਪਾ ਰੇ ਤਾ ਪੀ ਤੁ ਗਾ ਰੋ ਮਗੂ ਮਿਓ ਬੋ ਮਾ ਅਸਾਂ ਨੇ ਪੀ ਚਾਂ ਟਾ ਪਾ ਰੇ ਉ ਤੈਂ ਦੇ ਲੈ ਗੋ ਠੇ ਠਾ ਰੇ ਲੋ ਐ ਲੀ ਕੋ ਅਸ਼ੀ ਮਾ ਪਾਈ ਲੋ ਤਸ਼ਿਨ ਤਿਨੀ ਨੀ ਨੇ ਮੌਂ ਲਾ ਗੇ ਬਾਰੇ ਨਾ ਨਾ ਇਕ ਮੌਂ ਪੀ ਮਾ ਰੋ ਮਗੂ ਮਿਓ ਬੋ ਕੋ ਯੋ ਸੀ ਲਾ ਗੇ ਬਾਰੇ ਪੋਟਾ ਗਾ ਮਗੂ ਮਿਓ ਬੋ ਟ ਨੀਆ ਮਾ ਸਾਂਗੇ ਵਸ਼ੋ ਫੁਨ ਠਾ ਤੁ ਫਿਟ ਪਾ ਰੇ ਉ ਤੈਂ ਨੇ ਵਸ਼ੋ ਸੀ ਮਾ ਸਾਂਗੇ ਕੋ ਯਾ ਲੈ ਟੇ ਕਾ ਤੁ ਸਾਂਗੇ ਗਾ ਠੋ ਟੇ ਮੀ ਕੋ ਮੇ ਰੀ ਗਾ ਵਸ਼ੋ ਕੋ ਫੁਨ ਨ ਦੋ ਬਾਰੇ ਵਸ਼ੋ ਡੇ ਗਾ ਲੂ ਰੀ ਗਾ ਲੇ ਉ ਤੈਂ ਨੇ ਗਾ ਵਾਂ ਚੀ ਨੇ ਜਾ ਬਾਰੇ ਉ ਤੈਂ ਨੇ ਗਾ ਰੋ ਲੋਇ ਗਲੇ ਕੋ ਪਾਈ ਲੋ ਵਸ਼ੋ ਡੇ ਗੋ ਹਾ ਬਾ ਬਾ ਨੇ ਵਨ ਲਾ ਗੇ ਬਾਰੇ ਅਟੇ ਮਾ ਰੋ ਸਾਂਗੇ ਪਿਨ ਤੁਮ ਮੈ ਲੇ ਗਾ ਯੋ ਖੈ ਅਲੋ ਸ਼ੋ ਨੇ ਜਾ ਬਾਰੇ ਫੋਡਾ ਗਾ ਕੰਟਰੋਲ ਮਾ ਠਾਈ ਬੀ ਰੋ ਫੋਂ ਚੀ ਨੇ ਲੋ ਤੁ ਕੋ ਮ ਮੇ ਮਾ ਹੇ ਫੋਡਾ ਹਾ ਉ ਜੀ ਵਾਲਾ ਜਾਦਾ ਮੋ ਜੋ ਮਗੂ ਕੋ ਬਾ ਲਾ ਉਡਾ ਰੋ ਮਿਆ ਓ ਕੋ ਮੈਂ ਸੀ ਲਾ ਬਾ ਰੇ ਸੋ ਮਾ ਰੋ ਸਾਂਗੇ ਵੇ ਮ ਲੋ ਬੋ ਕੋ ਹਾ ਦੀ ਨੇ ਰੋ ਉ ਜੀ ਪੈ ਠੋ ਬੀ ਰੋ ਮੁਈ ਖਾਈ ਨੇ ਰੇ ਠੇ ਮਾ ਬਿਆ ਉ ਤੈ ਨੇ ਬਾ ਮ ਬਿਓ ਰੋ ਬੈ ਜੀ ਵੇ ਜੀ ਨੇ ਲੈ ਬਾ ਲੇ ਹੇ ਕਾਂ ਲੇ ਰੇ ਲਫੇ ਤੋ ਬੈ ਕੋ ਬੈ ਦਾ ਮੋ ਲੈ ਵਗੇ ਜਾ ਫੋਟਾ ਵਾ ਛੋੜੇ ਗਾ ਕਾਂ ਲੇ ਟਿਆ ਕੋ ਲੈ ਆ ਬੀ ਰੋ ਖਾਈ ਲੈ ਬਾ ਰੇ ਕੇ ਉ ਜੀ ਟਲ ਲਾ ਬਦੂ ਟਲ ਲੈ ਨਾ ਤਾ ਤੈ ਨੇ ਅਡਵਾ ਕੋ ਓ ਹੋ ਟੇ ਬਿਆ ਤੈ ਨੇ ਸੰਗੇ ਗਾ ਤੈ ਮ ਕਾਉ ਨੋ ਬੂ ਚਨੋ ਸੀ ਕੋ ਤੋਂ ਲੇ ਗਾ ਲਾ ਬਿਨ ਖਾਈ ਮੂ ਰੇ ਚਨੋ ਰੋ ਅਤੇ ਵੇ ਖਾਈ ਮੋ ਪਿਓ ਨੀ ਲਾ ਏਲੀ ਅਰਾ ਜਾਂ ਲੈ ਗਾ ਲਾ ਗੇ ਦਾ ਬੇ ਉ ਜੀ ਬਲਾ ਮੰਨ ਲੈ ਬਿਆ ਸ਼ੇ ਤੈ ਵਿੰਜਨ ਬੋ ਕੋ ਹਾ ਉ ਜੀ ਗਾ ਲੈ ਸ਼ੇ ਤੈ ਵਿੰਜਨ ਨੇ ਅਤੇ ਬਲੋ ਯਾ ਮਾ ਲੈ ਬਿਆ ਟਲ ਗਾਈ ਨੇ ਗਾ ਜੀ ਬਾ ਲਾ ਸੇ ਚਾ ਬਾ ਮ ਲਾ ਕੋ ਓ ਉ ਜੀ ਏ ਫੋਟਾ ਬਾ ਬਿਆ ਸੇ ਚਾ ਦਾ ਮਾ ਪੀ ਰੋ ਉ ਜੀ ਰੋ ਕੁ ਸੀ ਨੀ ਦੇ ਸੰਗੇ ਨੇ ਕੋ ਲੋਂ ਗਾ ਲੈ ਫੋਟਾ ਵੇ ਬੇ ਗੇ ਟਲ ਗਾਈ ਨੇ ਬੇ ਮ ਲਾ ਉਦੈ ਨੇ ਲੈ ਕਾਉਂ ਜੀ ਲੈ ਬੀ ਤੂ ਸੀ ਲਾ ਦੇ ਸੰਗੇ ਸੌਜੀ ਕੋ ਜੀ ਲੈ ਪਾ ਲੈ ਟਲ ਗਾਈ ਸੋ ਤੋ ਲੈ 6 ਨੇ ਲਾ ਸੀ ਬੀ ਯੋ ਰੇ ਮਾ ਟੋ ਮੇ ਕਦਾ ਸੀ ਲਾ ਟਾ ਮਾ ਤੇ ਬੀ ਮੈਂ ਮੈਂ ਸਾ ਸਾ ਮ ਪਿਆ ਆ ਦੇ ਬਾ ਟਲ ਗਾਈ ਸੋ ਬੀ ਮੈਂ ਲੈ ਨੇ ਨੇ ਤਨ ਲਈ ਸ਼ਾ ਬੀ ਕੋ ਮੈਂ ਦੂ ਸੀ ਮਾ ਸੋ ਰੋ ਲੈ ਸੈ ਚਾ ਬਾ ਬਿਆ ਥਾਨੇ ਉਜੀ ਲਾ ਰਾ ਕੰਨ ਕਾਉਂ ਨੇ ਪਿਓ ਆ ਮੈਂ ਹੋ ਨੇ ਗਾ ਮਾ ਪਿਆ ਮੈਂ ਠਾ ਰੇ ਟਲ ਗਾਈ ਟਕੂ ਸੀ ਦੇ ਹੇ ਕਾਉਂ ਯਾ ਲਾ ਕਾਉਂ ਲਾ ਰਾ ਮਮੀ ਨੇ ਬਿਆ ਕਲੇ ਬਿਆ ਅਤਨੀ ਵਾ ਤਨ ਉਜੀ ਲੈ ਚੀ ਮਲਾ ਏ ਟਾਈ ਨੋ ਕਾਉਂ ਮੈਂ ਕਵਾ ਟਾਈ ਲਾ ਰਾ ਮਮੀ ਨੇ ਬਿਆ ਕਲੇ ਗਾ ਟਪਾ ਜਿਟਾ ਸੇ ਤੇ ਲੋ ਟਨ ਆ ਅਗੂ ਹਾਲੀ ਗਾ ਛੇ ਤੇ ਨੀ ਵਾ ਬੇ ਚਾ ਮੈਂ ਬਿਆ ਐਡੀ ਲੋ ਨੇ ਫੋੜਾ ਯੇ ਕਾਉਂ ਮੁ ਚਾ ਕਲੇ ਬੈਂ ਲੀ ਕੋ ਤੋ ਚੀ ਜਾ ਬਾਰੇ ਬੈਂ ਲੀ ਆ ਅਪਿਆ ਯੋਂ ਲੀ ਫਿਟ ਬਾਰੇ ਫੋੜਾ ਤੋ ਦਲੋ ਅਤੇ ਟਾਈ ਤੰ ਪਿਆ ਨੀ ਬਾਰੇ ਫੋੜਾ ਗਾ ਸੇ ਟਾਈ ਜਾ ਸੰ ਤੰ ਪਿਆ ਬਾਰੇ ਉਦੇ ਨੇ ਗਾ ਰੋ ਸੰਗੇ ਚਾਉ ਤੇ ਵੀ ਨਾਮ ਲੇ ਤੋ ਲੇ ਠੋ ਬੈਂ ਲੀ ਕੋ ਰੋ ਤੋ ਬਾ ਚਾ ਨੀ ਬਾਰੇ ਬਲੋ ਲੈ ਉਜੀ ਏ ਮੈਂ ਟੂ ਗਾ ਰੋ ਚਾਈ ਮੈਂ ਬੋ ਮੈਂ ਕਵਾ ਚਾਈ ਸੇ ਠਾ ਲਾਈ ਰੋ ਬਿਆ ਨਾ ਚਾਈ ਤੂੰ ਮੈਂ ਉਦਾ ਆਉ ਮੈਂ ਏ ਏ ਐਡੀ ਲੋ ਨੇ ਉਦੈਂ ਟੇ ਲੇ ਮੁਛੀ ਪੀ ਲੈ ਬਾਰੇ ਕੋਨਾ ਦੇਂ ਗਵਾ ਚਾ ਬਾਰੇ ਫੋਟਾ ਕੋ ਲਫੇ ਬੋ ਬੇ ਬਾ ਬੇ ਨੇ ਸੋ ਰੋ ਛੇ ਦੇਂ ਨੀ ਬਾ ਫੇ ਬਾਰੇ ਵੇ ਬੀ ਤੋ ਰੋ ਚਾਉ ਟਨ ਨੀ ਦੇ ਤਾ ਫੇ ਤੂ ਕੋ ਫੋਂ ਸਾ ਬੀ ਲੈ ਖੋ ਲੈ ਬਾਰੇ ਤਾ ਫੇ ਤੂ ਮਾ ਰੋ ਠੂ ਸੰ ਗੇ ਕੋ ਮੇ ਮੀ ਪਿਓ ਲੋ ਮਸੌ ਨੋ ਬਾ ਤਾ ਫੇ ਤੂ ਪਿਓ ਨੀ ਦਾ ਕੋ ਚੀ ਬੀ ਉਦੈਂ ਟੇ ਕੋ ਪਿਓ ਰੇ ਕੁ ਸਾ ਕੋ ਮਾ ਰੇ ਐਡੀ ਲੋ ਰੋ ਪਿਓ ਰੋ ਲਾ ਗਾ ਤਾ ਯੇ ਪਿਓ ਰੋ ਬੋ ਫੇ ਯੇ ਕਲੇ ਬਿਆ ਕਲੇ ए ए ब्यो यें ले मैं बैं ठा गे ngã ऐला ने बे ब्यान नो मे यो दे दे सी यों नो सै छा बा भी ए फा गें फितु उदैं टिन ने टु सा ताव सें तसाई मा सा ताव पी रो ण्यान नि म्याव गें उदैं नि ब्यान दाव बा रे तैं ना मा तु या लाइट दे सैंगे ति ले को ची लो म सों नो बा सैंगे फों ग्वै नि ने तंगे जिन ने को त्वा पी च्वा औ मा बे सैंगे को म ग्वै दे बा पसी ले बा रे ऐडी ना मा रो လူတွေကစားတော့တဲ့ဆိုင်မှာတငယ်ချင်းများနဲ့ပြပြပပစားတော့လိုက်ကြပါတယ်။တကခံသူကတော့တိတ်နံဖြစ်ပါတယ်။ဖခင်ပြသူကမဘိုးလဲပြေးခဲ့လို့ငွေရွှေနေပါတယ်။စားတော့ပြီည9နာရီကျော်သွားပါတယ်။အဲ့ဒီလုံးနဲ့တငယ်ချင်းများနဲ့နှုတ်ဆက်ပြီးတော့ပြန်ခဲ့ပါတယ်။
ညရဲ့လင်းကြီးလေးကအိမ်မြနေပါလေ။တိန်နာလေးဆိုင်ငယ်တလေးကိုအရသာခံပြီးစီးနေပါလေ။ထိုစဉ်နားထဲမှာကလေးရီတန်လေးကိုကြားလိုက်ရပါလေ။တိန်နာလေးဘေဘီကိုကြည့်လိုက်မိပါလေ။လမ်းဘေးကကလေးတယောက်ရဲ့ရီတန်ဖြစ်မယ်လို့တွေးလိုက်ပြီးဆိုင်ငယ်ကိုဆက်ပြီးမောင်းလာခဲ့ပါလေ။ကလေးရီတန်တွေထပ်မံကြားလာရပြန်ပါလေ။တိန်နာလေးပဲဝန်းကျင်ကိုကြည့်လိုက်ပါလေ။ကားလမ်းမကြီးကဖြောင်ဖြူးနေပြီးလမ်းဘေးမှာတော့မျက်တော်ကြီးများသာရှိပါလေ။တိန်နာလေးဆိုင်ငယ်မောင်းရင်နဲ့ကြောက်ချမ်းလာသလိုခံစားလာရပါတယ်။ရီတန်တွေကခက်စိတ်စိတ်ကြားလာရပါတယ်။တိန်နာလေးဆိုင်ငယ်ကိုအရှိန်မြင့်ကမောင်းလိုက်ပြီးမကြာခင်မှာအဆောင်ရှိကိုရောက်ရှိလာခဲ့ပါတယ်။အဆောင်တွင်မှဆိုင်ငယ်ကိုတိတ်ငယ်ပြီးအခန်းထဲကိုပြစ်တက်လိုက်ပါတယ်။ငါစိတ်ထဲမှာထင်နေတာလားမသိပါဘူးကွာ။ဝယ်စားရပင်မလဲနိုင်တော့ပဲအိယာထက်မှာအိတ်ချလိုက်ပါတော့တယ်။တိန်နာထားပါဦး။မနက်အစောကြီးအဆောင်တကားကိုလာပြီးထုတ်နေလို့တိတ်နေတဲ့အိတ်ချင်မှုလူနဲ့ထားလိုက်ပါတယ်။ဘာဖြစ်တာတုန်းကွာ။အဆောင်ထဲမှာမိန်းကလေးတွေ့လို့တယ်ကွာ။ဟေးဘယ်ကလဲ။အေးငါတို့လည်းတခြားမသိဘူး။အဆောင်မုန်းကလက်ရှာခိုင်းနေလို့မိန်းခန်းထဲမှာရောမိန်းမရှိသလားလို့။အော်ကွာဝင်သာကြည့်ကြ။ဘယ်မှလဲမိန်းမ။ဟုတ်ပါကွာ။အဆောင်မုန်းမျက်စိမှားတာပဲဖြစ်မယ်။အဲ့ဒီနောက်မှာတိတ်နေလေရေမှုချိုးပြီးတော့ကြောင်တက်ဖို့ပြင်နေအဆောင်အောက်ကိုဆင်းလာခဲ့တော့အဆောင်မူကတခြားသူများနဲ့စကားပြောနေတာကိုတွေ့လိုက်ရပါတယ်မသိကြပါလေကွာအဲ့ဒီမိန်းမကစံကြရီထားတဲ့နေရာနားမှာရက်နေတာကွာအဲ့ဒါနဲ့ငါလည်းသွားကြည့်လိုက်တော့မရှိတော့ဘူးတင်းနယ်လေးနားထောင်ပြီးတော့သူ့စံကြရီကိုအဆောင်ထဲကထုတ်ကကြောင်ကောင်မောက်ထွက်လာခဲ့ပါတော့တယ်ရှင်သင်ကထပ်မံကြားရပြန်ပြီတင်းနယ်လေးစံကြရီကိုလမ်းမထိုးရက်လိုက်ပါတယ်ရှင်သင်ကသူ့ရဲ့နောက်ကနေကြားရခြင်းဖြစ်ပြီးသူဆိုင်ကလည်းတယောက်တည်းစီတာဖြစ်ပါလေအနောက်မှာလုံးမပါပါသူလည်းခက်လန့်လန့်နဲ့ဆက်ပြီးမောင်းလာခဲ့ပါတယ်ကျောင်းကိုတိုက်ရဲမတော်သေးပဲကန်တင်းများဘက်ကိုလှည့်ပြီးမောင်းလာခဲ့ပါတယ်ကန်တင်းမှာတော့တိတ်နိုင်ရဲ့တငယ်ချင်းတွေအခုချိန်ဆိုရင်ဝိုင်းဖွဲ့နေကြပြီဖြစ်ပါတယ်တိတ်နိုင်လည်းကန်တင်းရှိကဘန်နာပင်လေးမှာဆိုင်ကကိုအရှိန်သက်ပြီးရလိုက်ပါတယ်ကန်တင်းထဲမှာရှိတဲ့သူတို့ထိုင်နေကြစပွဲပိုင်းလေးမှာတော့တငယ်ချင်းတွေထိုင်နေကြပြီဖြစ်ပါတယ်တိတ်နိုင်တငယ်ချင်းတွေကိုလက်ပြပြီးတော့လန့်အောင်လိုက်ပါတယ်။ဟဲ့ကောင်လေးငါပထမဆုံးချိန်သွားတက်လိုက်အောင်မယ်။မင်းတို့ငါ့ကိုဒီကစောင့်နေကြနော်။အဲဒီကတငယ်ချင်းတွေအားလုံးကတိတ်နံကိုကန်နေတဲ့ကလန့်ကြည့်လိုက်ကြပြီးသူတို့မျက်နှာတွေကအလုံးကိုအံ့ဩတဲ့မူရာတွေဖြစ်နေကြပါတယ်။တိတ်နံကိုလည်းထူးဆန်းတဲ့ဝိုင်းကြည့်နေကြပါတယ်။ကဲကဲငါသွားပြီ။တိတ်နံလက်ပြပြီးဆိုင်ကယ်ကိုစာသင်ဆောင်တွေဘက်ကိုမောင်းထွက်ခဲ့ပါတော့တယ်။စာသင်ပြီးတော့တိတ်နံတရားကန်နေမှရှိတဲ့တငယ်ချင်းများထံကိုသွားလိုက်ပါတယ်။ကန်ထဲမှာတော့တငယ်ချင်းတွေဝိုင်းထိုင်နေပါလေ။တိန်နာလည်းအဲ့ဒီစပွဲမှာဝင်ထိုင်လိုက်ပါလေ။တိန်နာမနေ့ကတွေ့လိုက်တာဘာတွေ့လဲ။တိန်နာအံ့ဩသွားမိပါလေ။မနေ့ကဟုတ်လား။ဟုတ်တယ်လေ။မနေ့ကမင်းငါတို့ကိုလက်ပြနှုတ်ဆက်တော့ဆိုင်ကနောက်မှာထိုင်နေတဲ့မိန်းမကဘာတွေ့လဲလို့။ဘာ။မင်းတို့တွေဘာတွေပြောနေတာလဲ။ငါနားမလဲဘူး။တငယ်ချင်းတချို့ကသိဆိုးကြပါလေ။ဟဲ့ကောင်မင်းပြောင်းမင်းနေအဲ့ဒီမိမကငါတို့အားလုံးမြင်နေကလေးလေးကတော့ချီထားသေးတယ်တိန်နံအတော်ကိုထူးဆန်းဖြစ်နေပြီးဆိုင်ပြင်မှာရထားတဲ့သူ့ရဲ့ဆိုင်ကယ်ကိုလမ်းကြည့်မိလိုက်ပါလေမသိဘူးကွာမင်းတို့ဘာတွေပြောနေရလဲငါဘာမှမသိဘူးတိန်နံအဲ့ဒီလိုပြောဆိုလိုက်ပြီးနောက်ဆိုင်ကနေထထသွားပါတော့တယ်ဟဲ့ကောင်တိန်နံမှားထားရစားမသွားတော့ဘူးလားကွာတငယ်ချင်းတွေလမ်းပြီးအောင်နေတာကိုပဲလှည့်မကြည့်တော့ပဲဆိုင်ကယ်ကိုစနှုတ်ကထွက်လာခဲ့ပါတော့တယ်တို့တွေလဲစာသင်မစိတ်မပါတော့ပါ။တငယ်ချင်းတွေကလည်းသူ့ကိုတမင်ဇက်တိုက်ပြီးတော့စနေတယ်လို့သိနေတယောက်ထင်မိလိုက်ပါတယ်။အဲဒီနောက်အဆောင်ကိုပြန်ရန်စဉ်းစားလိုက်ပါလေ။တော်တော်လေးအဝိမှာသိနိုင်ရဲ့စပင်တွေကလေထဲဝဲပြန်နေပါတယ်။မစပင်တွေတော့ရှင်းနေပြီပဲ။စပင်သွားညံ့အောင်ပါပဲ။သိနိုင်ရေချိုးလိုက်ပြီးမကွေးမျိုးဘက်ကိုမောင်းနေလာခဲ့ပါတော့တယ်။သူညံ့နေကြမကွေးမျိုးမှာရှိတဲ့ယောက်ျားလေးသေးတဲ့အဆင်မြင့်ဆန္ဒဆိုင်ကိုလာခဲ့ပါတယ်။နေလေပိုင်းဖြစ်လို့ဆိုင်ကလူကျဲနေတယ်။တိတ်နံဆိုင်ကရက်ဖို့တဲ့နေရာရှာနေပါတော့လေ။နေရာသိမရှိလို့ဆိုင်ရှိနေဘူးတဲ့မှာဆိုင်ကကိုရက်ခဲ့ပါတယ်။ဆောင်းရအောင်မလား။တကောင်းတော့ဆောင်းရအောင်ပဲဗျာ။သူလည်းဆိုင်ထဲကိုဝင်ပြီးတော့ထိုင်ကုန်တစ်ခုမှထိုင်လိုက်ပါတယ်။ဆိုင်ကအဲကုန်းနဲ့အဆင်မြင့်ဆန္ဒဆိုင်ဖြစ်လို့အထဲမှာအိမ်မြနေပါလေ။ဆိုင်မှာချထားတဲ့ကြားနယ်တစ်ခုကိုယူလိုက်ပြီးဟိုလန်ဒီလန်လန်နေလိုက်ပါတယ်။15မိနစ်ခန့်ရှိပြီဖြစ်ပါလေ။အဲဒီကဆိုင်ကကောင်းလေးတယောက်က
သူ့နားကိုကတ်လာပါတယ်ညှက်လို့ရပြီလားတင်းနိုင်ငံစီးပြီးမေးလိုက်ပါတယ်သို့တော့ကောင်းလေးကကောင်းခါပြတယ်အခုမိမနဲ့ကလေးကိုဆိုင်းနဲ့ဝန်ထမ်းခိုင်းပါလားဗျာအပြင်မှာနေကချစ်ချစ်တော့ပူနေတာတင်းနိုင်တစ်ခုလုံးတုံတက်သွားပါလေဟာငါလူပြိုပါဟာဘယ်ကမိမနဲ့ကလေးရှိရမှာလဲဟုတ်မလားဆိုင်ကနောက်ခုံမှာမိမတယောက်နဲ့ကလေးတယောက်ထိုင်ပြီးစောင့်နေကြတယ်ဆိုင်ကကောင်လေးသူ့ဆိုင်ကကိုလက်ညှိုးထိုးပြလိုက်တော့လေသူကြည့်လိုက်တဲ့အခါနေပူထဲမှာထားတဲ့ဆိုင်ကကိုသာတွေ့ရပါတယ်တိုင်နဲ့အလုံးကုန်ဒေါသထွက်သွားပြီးဂျာနယ်ကိုဖြစ်ချလိုက်ကဆိုင်ကထွက်လာခဲ့ပါတော့တယ်ဆိုင်ကကိုဆက်ကုန်ဖွင့်ပြီးမောင်းလာခဲ့ပါတယ်ဘဲကိုတွားရမှလည်းမသိအဲဒါကြောင့်စိတ်ကူးပေါ့ရမကွေးမြတ်တော်ဘုရားဘက်ကိုမောင်းထွက်လာခဲ့ပါတယ်နေကတော့ချစ်ချစ်တော့ပူနေပါတယ်တိုင်နဲ့ကောင်ကစပင်တွေကလေလေမာလူးလွန်နေကြပါတယ်ဖယားဘက်ကိုသွားတဲ့လမ်းမကြီးကိုချိုးဝင်လိုက်တယ်လူကရှင်းနေပြီနေကလည်းပူလို့တိတ်နံဆိုင်ကကိုအချိန်တင်လိုက်ပါတယ်ထိုစဉ်ကလေးရည်တန်လေးကိုကြားလိုက်ရပါမှာလေတိတ်နံတရားအတော်ကုန်ခေါင်းတစ်ပန်းကြီးသွားပါတယ်အဲ့ဒီနောက်မှာတော့သူ့ဆိုင်ကနောက်ကရိယာခုံကိုလှည့်ကြည့်လိုက်ပါတယ်ဖယားအနောက်ခုံမှာထိုင်နေတဲ့အမျိုးသမီးတစ်ယောက်ကိုတွေ့လိုက်ရပြီထိုအမျိုးသမီးကကလေးတစ်ယောက်ကိုကြည့်ထားပါတယ်ဆိုင်ကကိုအရှိန်မြင့်မြင်မောင်းလာခဲ့တဲ့အတွက်ဘသူမှဆိုင်ကနောက်ကိုရုပ်ရည်တက်လို့မရတာသူသိပါလေ။ဒါဆိုပါလေ။တိန်နံတွေးနေရင်းနဲ့နေခင်းကြောင်တော်ကြီးမှကြောများချတက်လာပြီးကြက်သိမ်းများတစ်ဖြင်းဖြင်းထလာပါတော့လေ။အရှိန်မှလမ်းကွေတခုတိန်နံကဆိုင်ကကိုကိုယ်ရန်ကြိုးစားလိုက်ပါတယ်။သို့တော့လက်တွေကလှုပ်မရတော့ပါ။ထိုစဉ်အနောက်ထိုင်ကောင်ကနေအာရပါရရှိမောတဲ့အတန်ကြီးကိုကြားလိုက်ရပြန်ပါလေ။လမ်းကွေကြီးကိုဆိုင်ကကတက်တက်ကြီးမောင်းချသွားပြီးနောက်လမ်းဆုံးမဲ့အနားရောက်မှာဗရိတ်ကိုတစုံတစ်ယောက်ကဆောက်အောင်လိုက်တယ်လို့ဖြစ်သွားပြီးတိန်နံလည်းလေးဘောကိုမြောက်တက်သွားပါတယ်။အဲ့ဒီနောက်ကျွန်းတစ်ပတ်ထိုးပြီးတော့လမ်းမချုံမတွင်းကိုပြုတ်ချသွားခဲ့ပါတော့တယ်။တိန်နံခေါင်းနဲ့မူးဝေလာပါတယ်။သူ့နောက်ဆုံးမြင်တွေ့လိုက်ရတာကလမ်းဘေးမှာရပ်နေတဲ့သူ့ဆိုင်ကယ်ဖြစ်ပြီးဆိုင်ကယ်နောက်မှာတော့ကလေးချီထားတဲ့မျိုးသမီးကသူ့ကိုကြည့်ကာကြီးမောင်းနေတာကိုဖြစ်ပါတယ်။အေးမြတဲ့ထိတွေ့ကြောင့်တိန်နံနှုတ်လာခဲ့ပါတယ်။မျက်လုံးဖွင့်ကြည့်လိုက်တဲ့အခါကောင်းငင်ပြကြီးကိုတွေ့ရရတယ်သူကမြေကြီးပေါ်မှာအိတ်နေခြင်းဖြစ်ပါတယ်ထားလိုက်တဲ့ခါမှာတော့ကားလမ်းမကြီးတစ်ခုကိုတွေ့လိုက်ရတယ်ကားလမ်းမကြီးကကားကိုရှင်းနေပါတယ်လမ်းဘေးမှာလည်းသစ်ပင်များတောအုပ်များကိုသာတွေ့လိုက်ရပါတယ်လမ်းမကြီးကိုဝဲရကြည့်လိုက်ပြီးကားတစ်စီးတလီလာရင်တော့တားပြီးလိုက်သွားဖို့ဆုံးဖြတ်လိုက်ပါတယ်ထိုစဉ်အဝေးမှာဆိုင်ငယ်တစ်စီးမောင်းနေလာတာကိုတွေ့လိုက်ရပါတယ်တိန်နံလည်းအဲ့ဒီဆိုင်ငယ်သူ့နှန်းကိုရောက်ရင်တားပြီးစီးမယ်လို့ဆုံးဖြတ်လိုက်ပါတယ်ဆိုင်ကအရှိန်မြင့်ကမောင်းလာပြီးသူ့နားကိုမရောက်ခင်မှာဘင်းချော်ပြီးတော့ slip ဖြစ်သွားကဝေးတိုက်လဲကျသွားပါတယ်။သူလည်းအံ့ဩပြီးတော့ချီနေမိတယ်။အရှိန်ကြောင့်ဆိုင်ကမောင်းသူရောဆိုင်ကနောက်မှလိုက်ပါစီလာသူရောကားလမ်းပေါ်မှာတရွတ်တိုက်ပြီးပသွားကြပါတယ်။တိတ်နံထိုးသူများကိုပြေးကြည့်လိုက်ပါလေ။ကားလမ်းမကြီးပေါ်မှာအမျိုးသမီးတစ်ယောက်ခေါင်းတရွတ်တိုက်ဖြစ်ပြီးအုံတော်များပွန့်ထွက်နေသည်မှာမြင်လို့တော့မကောင်းပါ။အဲ့ဒီမျိုးသမီးရဲ့မလန့်မကန့်မှလည်းကလေးတစ်ယောက်မှတ်ခုန်လဲနေတာကိုတွေ့ရပြီးသူတွေကအိုင်ထုံနေပါလေ။တိန်နံအသားတွေတဆတ်ဆတ်တုံလာပါလေ။ဆိုင်ကမောင်းတို့ယောက်ျားတစ်ယောက်ကလမ်းမပေါ်မှာနေတက်နေပါလေ။တိန်နံလည်းလက်ချသွားတဲ့မျိုးသမီးနာကိုကတ်သွားလိုက်ပါလေ။အဲ့ဒီမျိုးသမီးကအုံတော်တွေပွန့်ထွက်နေပြီးတရုတ်တိုက်ထားတဲ့သူတွေကစွတ်ချောင်းကြီးဖြစ်နေပါလေ။တိန်နံထုံမျိုးသမီးကိုနှိကပ်ပြီးကြိလိုက်တဲ့အခါထုံမျိုးသမီးကမျက်လုံးများပွင့်လာပြီးတိန်နံကိုရီပြနေပါလေ။တိန်နံအောင်းနဲ့အော်ဟိုင်ရင်လူးလွန်နေပါလေ။သူကိုတစုံတစ်ယောက်ကတက်ဖိတ်ထားသလိုခံစားနေရပါလေ။မျက်လုံးများကိုအာယူပြီးတော့ဖွင့်ကြည့်လိုက်ပါလေ။ဟင်အဖေလက်ရောင်းနေခွက်အပ်ပြီးပူလောင်နေရပါလေ။စကားတခွန်းကုန်မဲ့မနေ့အာယူပြီးတော့ပြောရန်ကြိုးစားနေရပါလေ။ဒါနိုးလာပြီလား။အတန်ကြာလို့ခေါင်းကိုအသာလေးဆောင်းကြည့်လိုက်ပါလေ။တော်တော်လေလေဘင်းကမခံမရနိုင်အောင်နားနေပါလေ။အတန်ကြာရုံနဲ့သူ့အမေပြန်မှန်သိလိုက်ရပါလေ။မင်းသားကိုရေးတိုက်လိုက်ပါအောင်ကွာသူမေကရေကိုဆုံးလေးနဲ့ခတ်ပြီးတိုက်ပါလေဒါအမေပြောတာကြားရလားတိတ်နံကောင်းကိုအသာညှိပြလိုက်ပါလေဒါဆိုင်ငယ်မောက်ပြီးတော့သတိလင်နေတာနှစ်ရက်လောက်ရှိပြီဒါရဲ့မတိကောင်းမပြကောင်းသားလေးရဲ့ကံကြီးပြီလို့ပဲဆက်ကြိုးပြီးတည်ဖို့နည်းနည်းပဲလိုတာတိတ်နံဘာမှမပြောနိုင်တော့ပါစကားပြောလို့လည်းမရပါအဲ့ဒါကြောင့်စိတ်ရုံမင်းတဲ့ချက်ကသာငြိကြည့်နေလိုက်မိပါလေမင်းကွာအတန်တန်မာထားရနေဆိုင်ငယ်ကိုတတိထားပြီးစီးပါလို့အခုတော့ဖြစ်ပြီမလားသူ့ဖေရဲ့ဒေါသကြောင့်ပြောဆံများကိုကြားလိုက်ရပါတယ်
တော့ရခန့်ကြတော့အတော်ကိုတက်တာလာခဲ့ပါတယ်အဖေနဲ့မိကတော့စိတ်ယုံမှနေကပြုတ်စုပါတယ်အဖေကတော့ကြုံတဲ့ခါတိုင်းဆိုင်ငယ်သတိထားပြီးမရှိလို့သူ့ကိုဆူမဲဆူလေပါတယ်တိုင်နယ်လည်းဘာမှပြန်မပြောတော့ပဲကောင်းသာငုံနေလိုက်ပါတယ်အမေဆိုင်ငယ်ဘာဖြစ်သွားသေးလဲဘာမှမဖြစ်ဘူးမင်းပဲဖြစ်တာဆိုင်ငယ်ကပုံတော်ပုံမသွားဘူးအဲ့ဒါပြောတာမဟုတ်ဘူးအခုဆိုင်ငယ်ကိုဘာဆက်လုပ်မလဲဘာဆက်လုပ်ရမလဲတားရဲ့မင်းနေကောင်းပြီးတော့ကြောင်းမြတ်တက်တဲ့ခါပြန်စည်းပေါ့ဟာမဟုတ်ဘူးမဟုတ်ဘူးကျွန်တော်အဲ့ဆိုင်ငယ်ကိုပြန်မစည်းဘူးဟဲ့တာနေမစည်းတော့ဘာလုပ်ရမှာလဲဟိုဟိုပြန်ရောက်တာပဲဖြစ်ဖြစ်အလိုက်ပေးပြီးတော့လဲတာပဲဖြစ်ဖြစ်လှုပ်လိုက်ပေါ့ဗျာမင်းပြေသေးရင်မင်းကိုပြောနေပါဦးမယ်လှုပ်ပါအမေရတိတ်နိုင်ရဲ့လောက်ပါအမေရဆိုတဲ့စကားမှာသူ့မိကိုအားကိုးတဲ့လေတံဖြစ်နေလို့မိခင်ဖြစ်သူလည်းခေါင်းငင်လိုက်ပါတော့တယ်။မကြခင်ဆိုင်ငယ်ကိုဖို့တာစီပို့ပြီးပြန်လဲလိုက်ရပါတယ်။နောက်ထပ်ရတဲ့ဆိုင်ငယ်ကအရင်ကလေးပင်းလောက်မကောင်းမထန့်တော့လေတိတ်နေတရာကြီးကြီးနက်နက်ကြီးပင်ယူလိုက်ပါလေ။နှစ်ပတ်ခန့်နားပြီးတော့ကြောင်းပြန်တက်နိုင်မှုဖြစ်ပါလေ။တကယ်ကြီးများနဲ့တွေ့တော့မှအချောင်းဆောင်ကိုပြန်ပြောပြပြပါလေ။အေးကွာငါတို့လည်းအဲ့ဒီတော့ကငါတို့မျက်စိနဲ့တတ်အမြင်ခဲ့တာ။မင်းဆိုင်ငယ်တော့မှအမျိုးသမီးတယောက်နဲ့ကလေးတယောက်ထိုင်နေတာကွာအေးပါကွာငါကမင်းတို့ငါ့ကိုဆက်တိုက်ပြီးတော့ဝိုင်းဆောင်နေတယ်ထင်လို့မင်းတို့ကိုစိတ်ဆိုးမိတော့တာငါတောင်းပန်ပါလေကွာတငယ်ချင်းတွေပဲကွာဒီလိုပြောစရာလားဒါနဲ့မင်းအိမ်မထဲကဒီမျိုးသမီးနဲ့ကလေးကဆိုင်ငယ်မောက်တွေပြီးတော့ဆိုင်ငယ်မှာဆွဲနေတာနဲ့တူတယ်ကွာတိုင်နာဘာမှမပြောတော့ပဲလက်ဖက်ရည်ကိုမောက်တော့လိုက်ပါလေဒါဆိုမင်းဆိုင်ငယ်ကိုနောက်တစ်ခါဝဲသွားတဲ့သူကရောအဲ့ဒီတည်းနဲ့တွေ့အောင်မလားတိတ်နံနဲ့ကောင်းခါလိုက်ပါလေဘာဖြစ်လို့လဲဆိုတော့ထိုးရတွေကိုသူနောက်ထပ်ထပ်ပြီးတော့တိလဲမသိခြင်းစဉ်လဲမစဉ်းစားခြင်းတောင်ဖြစ်ပါလေစေတသာပြီးပေါ့ချောင်ဝင်လိုက်တဲ့လူတို့ချုပ်ကတော့ထိုးဆိုင်ငယ်ကိုဝယ်မိစီးမိကြမှာအေးကန်ဖြစ်ပါလေအဲ့ဒီလိုဝယ်မိစီးမိကြတဲ့သူတွေကလည်းတိတ်နံကြုံတွေ့ခဲ့ရတဲ့မျိုးသမီးနဲ့ကလေးတယောက်ကိုမြင်တွေ့ရမလားသူတို့နောက်ဆက်တာကိုခံရမလားဆိုတာကိုတော့တိတ်နံလည်းတရားမသိနိုင်တော့ပါဟုတ်ကဲ့ပါပရိသတ်တို့ခင်ဗျာစာရေးဆရာဆရာအက္ခသောရဲ့ဖြစ်ရမယ့်ဇလန်းကောင်းတွေကတော့ဒီနေရာမှာပဲပြီးဆုံးလို့တော်ခဲ့ပါပြီခင်ဗျာအဆုံးထိလိုက်ပါနားဆင်ပြေးခဲ့ကြတဲ့ပရိသတ်တယောက်စီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာစာရေးဆရာဆရာအက္ခသောကိုလည်းကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ